ဒီကနေ့မြေပြင်မိုးလေဝသချင်းနေခမ်းမကြမှာတာယာပါမယ်အနည်းဆုံးဘူချိန်မှာ14ဒီဂရီစင်တီဂရိတ်90ခုနှစ်ဒီဂရီဖာရန်ဟိတ်ရှိနေပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်နံနက်ထိမိုးလေဝသချင်းနေခမ်းမကြမှာအများအားဖြင့်တာယာပါမယ်အနည်းဆုံးဘူချိန်မှာ19ဒီဂရီစင်တီဂရိတ်
66 डिग्री फारेनहाइट ရှိနေပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်တွင်မနက်ဖြန်နေတဲ့အချိန်မိုးလေဝသချင်းနေခမ်းမကြမှာတာယာပါမယ်အနည်းဆုံးမူချိန်မှာ15ဒီဂရီစင်တီဂရိတ်59ဒီဂရီဖာရန်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခမ်းမကြကတော့တပြီလုံးမှာအများအပြားတာယာပါမယ်ရှင်